တချို့ကဒါနပြုတိုင်းကုသိုလ်ရတယ်လို့ထင်နေကြဒါနပြုတိုင်းကုသိုလ်ရတာမဟုတ်ဘူးလောကမှာငွေကြီးဥစ္စာတွေအများကြီးအကုန်ခံပြီးတော့ဒါနပြုပြီမယ်လို့သူများကဘူးရလူရဒါနပဲနော်ကုပ္ပစီတွေအဆုံးရှုံးခံပြီးတော့ပေးတာလူရဟာဒါနပဲဒါနပြုတိုင်းကုသိုလ်ရတယ်လို့ထင်တယ်ဘုရားရှင်ရဲ့အလိုတော်နဲ့ဆန့်ကျင်နေတာဒီနေ့ခေတ်ကုသိုလ်မရတော့ဒါနတွေပဲရှိသေးတယ်ဒါနတော့ဒါနပဲကုသိုလ်မရတော့ဒါဦးဇုံတို့နိုင်ငံမှာဒါမျိုးတွေကအများကြီးတွေ့မြင်နေရတယ်အကျိုးမရဘူးပေါ့ပစ္စည်းဥစ္စာတွေဆုံးရှုံးပြီးအကျိုးမရတဲ့ကုသိုလ်ဒါနအဲ့ဒါဘယ်နှမျိုးတောင်ရှိအောင်ဆိုတာ10မျိုးရှိတယ်အဲ့ဒါကကချေတဲ့အလူလူကြီးအရအလူအရဝယ်တိုက်ထားတဲ့မိမအမျိုးသမီးအလူနွားလာမြင်းလာဥဒဝအလူပါမကုံကိုနိုးကြွစေတဲ့ပကြီးဆေးအလူမျိုးသမီးပုံစားရှိစီသူများကိုတည်စီတတ်တဲ့အစိတ်လက်နက်ဒါလက်နက်ခရမ်းမိကြအလူအဲ့ဒါအစိတ်အလူအဲ့ဒါလက်ထိတ်ချေထိတ်တောင်ကျူးထောင်းအချင်းချတဲ့ဥစ္စာအလူကြက်ဝတ်ဖိုက်တဲ့ပါကောင်တက်စားဝယ်ပါကောင်ပြီးလို့တဲ့အလူအဲ့ရတဲ့ကလေးယူသွားပါဆက်ယူသွားပြန်ဟုတ်။ဒါကောင်အလူအခုကတော့ချင်းစင်းနဲ့ပင်းစင်းနဲ့ပြင်းရောလိန်ညာလှည့်ရပြီးတော့ယူတတ်တယ်။အဲ့ဒါလိန်နဲ့ညာတဲ့ကိရိယာလိန်ညာပြီးတော့ပြည့်စုံလှည့်ယူလို့ဆိုတာသူကချင်းစင်းနဲ့ပင်းစင်းလို့ပြောထားပြန်လို့လိန်ယူလို့ရတဲ့ပစ္စည်းတန်းစားပလာတွေကိုကုညီပေးကန်လူတတ်တဲ့အလူအဲ့ဒီအလူဆုံးမျိုးဟာဒါနမမီဘူးတဲ့ဒါနမမီတော့မဘာတော့ဖြစ်တော့ဆိုရင်အပင်ငရဲကိုတော့ကြာနေတယ်ဒါမလို့နာဒုညာပါဠိတော်မှာတော့အပါယဒါနလို့ပြောတယ်။ဒါသာဟောပဏိမာနိဒါနလို့နာဂတိဒါနလို့ဈာနိလောဘလောဘအဒါနသမ္မာဒါနိယောဒါနိဒါနလို့ဒီလိုတော့အပါယဂါမိဟောတိတဲ့။အပါယဂါမိဟောတိတော့အပါယဂါမိဟောတိယောဒါနိဒါနလို့အကျဉ်းဒါနတွေကိုပေးမယ်လုမယ်ဆိုရင်တော့အပါယဂါမိဟောတိအပင်ရဲကိုတော့ကျသွားစေနိုင်တယ်ဆင်းရဲရှိတယ်နော်။ဘုရားတို့အဲ့ဒါကိုပြိဝါပါဠိတော်မှာလည်းဘယ်လိုလာတော့ဆိုတော့ပင်စဒါနာနဲ့အပုညာနဲ့ပုညသမတာနဲ့လောကသမိန်လို့ဘုရားရှင်ကဟောထားတယ်။အဲတော့ဆယ်ပါးမဟုတ်ဘူး။သူကရှင်းငါးပါးတည်းနေတယ်။ဘာလို့လဲဆိုတော့မိစ္ဆာဒါနာ၊သမစ္ဆာဒါနာ၊အဋ္ဌိဒါနာ၊ဥပပါဒါနာ၊စိတ္တကမ္မဒါနာဆိုပြီးတော့ပရိဝါပါဠိတော်စာမျက်နှာ131မှာဟောထားရှိတယ်။အဲဒါကတာချေရဲ့အလက်၊ယောဝတ်ရှင်ဘွယ်အလူ၊သမစ္ဆာဒါနာလို့ခေါ်တဲ့အရက်တွေကအလူ၊အဋ္ဌိဒါနာလို့ခေါ်တဲ့အမျိုးသမီးအလူ၊အမျိုးသမီးခေါ်ပေးတာပေါ့။အမျိုးသမီးတော့ပြောပါရအောင်။စီမံတယ်ဒီနေ့ခင်အောင်ရတော်လုပ်ပြီးတဲ့ဥစ္စာဥဒဝဒါနာရခေါ်တယ်။ဟလာအမသရဝါရရှိတဲ့လားနွားအုပ်ထဲမှာအမသရဝါရရှိတဲ့စိတ်အုပ်ထဲမှာစိတ်တို့နွားတို့ကိုထည့်ပြီးတော့လူတဲ့လူစိတ်တကာမဒါနာလို့ခေါ်တယ်။ကာမကောအာယုံကိုနှိုးကြွစေတဲ့အလူလက်ဖကြီးဆေးရုပ်ပေါ်နဲ့ဖုံးချောင်းနေပါတယ်မှာလူတဲ့အလူအဲ့လူငါမျိုးဟာတဲ့ပင်စဒါနာအဲ့ဒါနာငါမျိုးဟာအပုညာနဲ့ပုညသမထအပုညာကုသိုလ်မဟုတ်ဘဲနဲ့ပုညသမထကုသိုလ်လို့လောကသမင်လူတွေဟာဘာလို့နေကြတာလဲ။တတ်မှတ်နေကြတယ်လို့ဘုရားရှင်ဟောတာပါရှိတယ်ဒါမလို့ပစ္စည်းဥစ္စာကုန်ပြီးတော့အကျိုးမဲ့ဖြစ်စေတဲ့ဒါနာမျိုးတွေကိုမပြည့်ဝနဲ့ရှောင်ရှားနိုင်ပြီးတော့အကျိုးရှိစေတဲ့ဘုရားရှင်ရဲ့အလိုတော်နဲ့မြည်တဲ့ဒါနာမျိုးတွေပြုနိုင်ပါသလားလဲတောင်းနာတော်ရောမိမိတို့ရောအကျိုးများနိုင်လိမ့်မယ်လို့